အလုံးမေင်္ဂလာပါဝီလီထာအယူကေရှင်းချန်နယ်ကနေပြန်ကြိုစုလိုက်ပါတယ်ဒီကနေ့ Microsoft Word Intermediate အခန်းအမှာကျွန်တော်တို့ Microsoft Word မှာဒီဗေဒီယိုကိုဘယ်လိုမျိုးទីစားဝမလဲဆိုတဲ့နီး၃လီကိုရှင်းလင်းပြေတော်မှာဖြစ်ပါတယ်ဒီကမှပါရရနိုင်မလဲဆိုရင်ကျွန်တော်တို့ပထမဆုံးအဖြစ်အချိန်ကြာအဆုံပေးစေအဆုံကျွန်တော်တို့เสียទីဆောင်မယ် အဲ့ဒီဟာရဲ့ကောင်းကျိုးဆိုးကျိုးတွေပါမယ်ပြီးတော့အခါကျတุติยะတဲ့ချက်ကကျွန်တော်တို့တတ်မှတ်ချက်ပေးပြီးတော့ဇယားတွေတည်ဆောက်မယ်ပြီးတော့နောက်ထပ်တတိယတဲ့ခုကတော့ format ကျွန်တော်တို့ဇယားတည်ဆောက်တဲ့အခါကျရင် format တွေမညီဘူးဟိုတစ်ခုကကျဲတယ်တစ်ခုကကျင်းတယ်ဖြစ်တတ်တယ်ဒီလိုလိုမျိုးမဖြစ်အောင်ကျွန်တော်တို့ format တတ်မှတ်ထည့်ကြအောင်ဇယားထွက်လာအောင်ဘလို့တည်ဆောက်မလဲဆိုတဲ့အကြောင်းအရာကိုရှင်းနည်းမြောက်ပြီးတော့မှဖြစ်ပါရယ် ဒီမစရင်ပထမဆုံးအနေနဲ့ကျွန်တော်တို့အခြေခံကြဆုံဇယားကိုတည်ဆောက်မှအချက်တဲဆရာကျွန်တော်တို့ပထမဆုံးဇယားတည်ဆောက်မယ်ဆိုရင်ကျွန်တော်ဒီမှာအင်ဆက်ကိုထွားရမယ်ပြွေးရတဲ့ခါကျတော့ဒီမှာကျွန်တော်တို့တရှိရာတိုင်းမှာဒီမှာတေဘယ်ဆိုတဲ့ခလုတ်လေးရှိတယ်ဒီဟာလေးကိုကျွန်တော်တို့နှိပ်လိုက်မယ်အခြေခံကြဆုံဆိုတော့ဒီမှာကျွန်တော်တို့တီလိုလိုမျိုးလေးကိုရှားပြီးတော့တွားလိုက်မယ်ဆိုရင်ကျွန်တော်တို့ရွေးတဲ့တေဘယ်ကော်လံအစီအတ် colon အခြေအတွက်ဆိုရင်ဒီမှာကျွန်တော်တို့ table ကို select colon ရွေးလိုက်ပြီးပြီးရတဲ့ခါကျတော့ row အခြေအတွက် dan အခြေအတွက်ကဒီမှာကျွန်တော်တို့ open ဝင်ရတဲ့ခါကျရင်ဒီမှာပြောင်းရတဲ့ခဏတိုင်းကျွန်တော်တို့ဒါဆိုရင် five row 5 dan ရှိတယ်ဆိုတော့ဒီလိုလိုမျိုးနေကျွန်တော်တို့ဒါကျွန်တော်တို့လိုချင်ပြီဆိုရင်ဒီဟာလေးကိုကျွန်တော်တို့ click လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ data table တစ်ခုပေါ်လာပြီ table တစ်ခုပေါ်လာပြီဆိုတော့ တကားပတ်ချောအချိန်간ကြဆုံလည်းဆိုရင်ကျွန်တော်တို့ထဲတဲ့ဒီပဲအတွက်ကိုဒီကနေပြီးတော့ကျွန်တော်တို့ကစားလိုက်ရင်ဒီကနေပြီးတော့ကျွန်တော်တို့လွှင့်ချင်တဲ့ဒီပဲကိုကျွန်တော်တို့ရရှိနိုင်တာပဲဖြစ်တဲ့ဆိုတော့ကျွန်တော်တို့ဒီမှာနောက်ထပ်တစ်ခွက်ကဒီပဲကိုရပါတဲ့ချိန်မှာအမှဆိုရင်ကျွန်တော်တို့အကွက်တွေကိုပြန်ပြီးတော့ချိန်ကျင်တယ် ပြန်ပြ ོས་ ချိန်ကျင်လို့ဆိုရင်ကျွန်တော်တို့ဒီမှာဒီမြားလေးပေါ်လာအောင်ကျွန်တော်တို့ဒီညင်းကိုတို့ရတယ်ပြရတဲ့အခါကျတော့အောက်ကိုဆွဲချရတယ်ဒီအပေါ်ဆုံးတစ်ခုကိုကျွန်တော်တို့ကကောင်းစင်နေရာထားမယ်ပြရတဲ့အခါကျတော့ဟိုဒီအောက်ကတစ်ခုကိုတော့ကျွန်တော်တို့ဒီဟာကိုကျင်းနေတယ်ဒီအောင်နေနေကျွန်တော်တို့ချဲလိုက်မယ်ပြရတော့ဒီဟာကကျင်းနေတယ်အောက်မှာစာရိပ်ဖြစ်မယ်ဆိုရင်ဒီဟာကကျင်းနေတယ်ဆိုရင်ကျွန်တော်တို့ဒီဟာ အောက်တောင်းနည်းနည်းချဲမယ်ပြောရဲခကြချင်းဒီအောက်ကိုလည်းနည်းနည်းချဲမယ်ဒီလိုလိုမျိုးတစ်ခုချင်းစီချဲခြင်းကကိုဗတာကိုတစ်ခုချင်းစီချဲခြင်းကနောက်ပိုင်းအောက်မှာရိုးတွေအများကြီးတန်းတွေအများကြီးရှိတဲ့ခကြချင်းတစ်ခုချင်းစီချဲတာကတိတ်ပြီးတော့အစိမ့်မကြည့်ဘူးအချိန်လည်းကြာနိုင်တယ်ပြရတဲ့ခကြချင်းကျွန်တော်တို့ format ကလည်းတတ်သမတ်ထဲမကြနိုင်ဘူးဆိုတော့ဒီမှာဆိုရင် ဒီဟာကကျွန်တော်တို့ဒီတိဘက်ကိုရွှေရှင်ဆုံးဒီကနေပြီးတော့ကျွန်တော်တို့ယူပြီးတော့တိဆောက်လိုက်ချင်းဖြစ်တယ်ဒီဟာကတော့အချိန်ကကြောက်ဆုံးတိဘက်တိဆောက်နေပဲဖြစ်တယ်ဒါပေမဲ့ဒီမှာကျွန်တော်တို့တခွကြည့်လိုက်မယ်ဆိုရင်ဒီမှာ10 goal လမ်းရှိတယ်ပြောရခါကြတော့ရူကဒီမှာ8ရူ8တိုင်းမှရှိတယ်ဆိုတော့ ကျွန်တော်တို့ဒီဒီထက်ရှစ်တန်းထပ်ပိုများတဲ့ဒီဘက်ကိုလှုပ်ချင်းနေဆိုရင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကနောက်ထပ်မိဂွန်တစ်ခုဖြစ်လာတယ်နောက်ထပ်တိောက်နီးတစ်ခုဖြစ်လာတယ်ဆိုတော့ဒီဒီကနေပြီးတော့ဒါကတော့ interactive way ပေါ့ဒီကနေနေယူတော့ကျွန်တော်တို့က h rows ရှစ်တန်းထိပ်ပဲရနိုင်တယ်ဆိုတော့နောက်ထပ်ဒီဘက်တိောက်နီးတစ်ခုကတော့ကျွန်တော်တို့တက်မှတ်ချက်ပေးပြီးတော့ဒီဘက်တိောက်မှာဖြစ်တယ်အဲ့ဒီတက်မှတ်ချက်ပေးတော့ဒီဘက်တိောက်နီးက ဒီမှာဆိုရင်ဒါဒီကျွန်တော်တို့ဒီ insert table တွေကိုသွာလိုက်မယ်တမကျောပေမှာသွားပြင်လဲဆိုတော့ဒီမှာဒါက number of column number of column ကကျွန်တော်တို့တန်ရည်အတွက် column အကြီးအတွက်ကိုဆိုလို့တယ်ပြီးရတဲ့အခါကျရင်ဒီမှာကိုကဘယ်လောက်ထိ e through အကြီးအတွက်ဘယ်လောက်ထိလို့လဲ row ရည်အတွက်ဘယ်လောက်ထိလို့လဲဆိုရင်ဒါကျွန်တော်တို့ကသာပါတော့အခု20လောက်လို့တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ အခု20အခု20လောက်လို့လို့ဆိုရင်ဒီနေရာမှာကျွန်တော်တို့က20လို့ရိုက်ထည့်လိုက်မယ်ပြီးရိုက်ခဲ့ကြချင်းကောလံရေအတွက်ကကောလံရေအတွက်ကလည်း22လောက်လို့လို့ဆိုရင်ဒီမှာကျွန်တော်တို့10လို့ရေးလိုက်တယ်ပြီးရိုက်ခဲ့ကြချင်းကျွန်တော်တို့တော့ okay နှိပ်လိုက်မယ်အခုနှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့တိဗျာကြီးတစ်ခုထပ်ပေါ်လာယူပဲဖြစ်ပါတယ်ဒီဟာကဒီဟာရဲ့ ဒီတိဗေကကျွန်တော်တို့ဘယ်လိုတိศောက်လိုက်လဲဆိုတော့ကျွန်တော်တို့တိศောက်လိုက်တဲ့တိဗေကိုသတ်မှတ်ချက်နဲ့ပဲတိศောက်လိုက်ခြင်းဖြစ်တယ်ကျွန်တော်တို့ဘယ်လိုယူရွေးပါလဲဆိုတဲ့ဟာကိုဒီလိုလိုမျိုးဒီအထဲကလိုလိုမျိုးမမြင်ရဘူးဒါကျွန်တော်တို့သတ်မှတ်ချက်ပြီးတော့တိศောက်လိုက်ခြင်းဖြစ်တယ်ဆိုတော့ဒီဟာเนี่ยဒီအပေါ်ကတိဗေနဲ့လဲတူတူပဲဖြစ်တယ်ကျွန်တော်တို့ဒီအပေါ်ကဒီနေရာမှာကောင်းစီသာဘုစင် တောင်ကိုကျွန်တော်တို့နည်းနည်းချဲလိုက်မယ်ပြီးတော့အောက်ပိုင်းကဟာတွေကိုကျွန်တော်တို့ကအကွက်ညင်ကြီးလေးဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံမှန်လေးဆိုဆိုရင်ဒီလိုမျိုးလေးဆွဲ واصل လေးရှိတယ်ဒီလိုလိုမျိုးဆွဲရင်ကျွန်တော်တို့ကုတ်ပါလာကိုဆွဲတယ်ဆိုရင်ဒါကအကွက်ကကျဲခြင်းတချို့ကကျဲတယ်တချို့ကကျင်းတယ်အဲ့လိုလိုမျိုးဖြစ်ဖို့မျှတယ်ဆိုတော့ကျွန်တော်တို့ ဖော်မန်တွေနဲ့တတမတ်တွေမကြနိုင်ဘူးလို့ဆိုရမှာဖြစ်ပါတယ်ကျွန်တော်တို့အပေါ်မှာကျွန်တော်တို့အခြေခံကျဆုံတိဗက်တိဆောင်းဤနဲ့ကျွန်တော်တို့တတ်မှတ်ချက်ပြေးပြီးတော့အိဗက်တိဆောင်းဤကိုရှင်းလင်းခဲ့ဖြစ်တဲ့ဒီလိုနှစ်ခုကတိတ်တော့မကွာပါဘူးအခြေခံကျဆုံတိဗက်တိဆောင်းဤမှာကျတော့ကျွန်တော်တို့တိဆောင်းတဲ့တိဗက်ကိုကျွန်တော်တို့တွေ့ရတယ်မျက်ဝါးထင်ထင်ကျွန်တော်တို့တွေ့ရတယ်ပနက်ကွက်ကျွေးတယ်အဆာကျွန်တော်တို့တွေ့ရတယ် ရတော့တတ်မှတ်ချက်ပြည့်ရတော့ဒီပဲဒီစာရင်းမှအကျတော့ကျွန်တော်တို့ကြိုက်တမရကော်လံ row တွေကိုကျွန်တော်တို့နံပါတ် gain గణ န်တတ်မှတ်ပြည့်ရတော့ကျွန်တော်တို့ဖြည့်လို့ရရတယ်ဒါပေမဲ့အဲ့ဒီဟာနှစ်ခွလုံးရဲ့အားအနေချက်ကကျွန်တော်တို့ format ကတတ်မှတ်တယ်မချဘူးကျွန်တော်တို့အကွက် site တွေညီဖို့အတွက်ဆိုရင်ကျွန်တော်တို့ mouse နဲ့တိုင်းပြီးရတော့ချိန်ရရတယ်ဒီဟာကအချိန်ကြရတယ်ဆိုတော့ကျွန်တော်တို့ဒါနောက်ဆုံးတစ်ခုကတော့ Form at, format တသမတ်တည်းဖြစ်အောင်ဘယ်လိုទីဆောင်မလဲဆိုတဲ့အားဖြစ်ပါတယ်ဒီဟာတော့ကာကျွန်တော်တို့အထက်ကနည်းကိုပထမတကွက်လောက်ကိုအထက်ကနည်းကိုကျွန်တော်တို့တွုံးလို့ရပါတယ်ဥပမာဆိုရင်ဒီမှာကျွန်တော်တို့ကော်လံနှစ်ခုကိုလွှင့်နေဆိုရင်ဒီကျွန်တော်တို့ကော်လံ၃ခုကိုကျွန်တော်တို့ကော်လံ၃ခုကိုလွှင့်နေဆိုရင်ပထမဆုံးကျွန်တော်တို့ တတိယအမှာကကျွန်တော်တို့ကော်လန်အစီအ្បတ်ကိုပဲကျွန်တော်တို့အရင်စဉ်းစားမှာဖြစ်တယ်။ဥပမာကျွန်တော်တို့ဒီမှာကော်လန်၈ခွကိုတို့ခြင်းနဲ့၈ခွယူလိုက်မယ်။ကျွန်တော်တို့ဒါတကွက်ပဲယူဖို့လုပ်ပါလေ။ပြောတဲ့ခါကျတော့ဒီမှာကျွန်တော်တို့ကော်လန်ကိုကိုပါတာကိုအစဉ်ပြေလို့ချိန်လို့ရတယ်။ပြောရတဲ့ခါကျတော့ဒီမှာဒီတကွက်ကိုကျတော့ကျွန်တော်တို့က ကောင်းဆီးအနေနဲ့ထားမှပဲကောင်းဆီးနေနဲ့ထားမှဆိုရင်ဒါကျွန်တော်တို့အကွက်ជីထားလိုက်မယ်ပြိုးရတဲ့ခါကျတော့ကျွန်တော်တို့နောက်ဆုံးတခြားအကွက်တွေစာပြည့်ဖို့အကွက်တွေကိုနောက်ထပ်တကွက်ထပ်ပေါ်ခြင်းတယ်နောက်တကွက်ထပ်ပေါ်ခြင်းတဲ့ခါကျတော့ကျွန်တော်တို့အောက်ကအတန်းတန်းထပ်ပေါ်ခြင်းတယ်ဆိုတော့ကျွန်တော်တို့ဘလို့လို့လို့ဆိုရင်ဒီနေရာမှာကျွန်တော်တို့ tap clock ကိုနှိပ်လိုက်မယ် tap clock ကိုနှိပ်လိုက်တဲ့ချိန်မှာ ကျွန်တော်တို့နောက်ထပ်တရူပေါ်လာတယ်ဒီအပေါက်ကအတိုင်းပဲတရူပေါ်လာတယ်ဆိုတော့ဒီအပေါက်ဟာကကျွန်တော်တို့အပေါ်ကကောင်းစီပိုင်းထက်ကျွန်တော်တို့နည်းနည်းကျင်းချင်တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့တစ်ခါပဲကျင်းရမယ်ဒီမှာတစ်ခါတည်းကျင်းလိုက်ကျင်းရမယ်အဲ့မဆိုရင်ဒီမှာကျွန်တော်တို့တစ်ခါတည်းကျင်းပြီးွားပြီဆိုရင်အပေါက်အကွက်ဒီအပေါက်အကွက်တင်အတွက်ကိုကျွန်တော်တို့ကဒီလိုအကွက် ပေါင်းဆက်မယ်ကျွန်တော်တို့ကလိုချင်တယ်ဆိုရင်တခြားပါမလို့ဆရာမလို့တော့ဘူးကျွန်တော်တို့ tab ကိုပဲ keyboard မှာရှိတဲ့ tab ခလုတ်ကိုပဲကျွန်တော်တို့နှိပ်တော့ရုံနဲ့ရပါတယ်ဒီမှာဆိုရင်ကျွန်တော်တို့ tab ကိုနှိပ်လိုက်ပြီဆိုရင်ဒီမှာဆိုရင်ကျွန်တော်တို့သက်ရှိအတိုင်းပဲဒီမှာကျွန်တော်တို့ရှိရက်ဒီကနေပြီးတော့ကျွန်တော်တို့ tab နှိပ်လိုက်တဲ့ခလုတ်က ကျွန်တော်တို့အကွက်တွေကဒီအပေါ်နဲ့အောက်နဲ့ကတူတူပဲဖြစ်ပါလေအကွက်ရဲ့အကွာအဝေးကတူတူပဲဖြစ်တဲ့ဒီအထက်ကလို့လို့မျိုးကျွန်တော်တို့တစ်ခုချင်းစီ change နေစရာမလိုတော့ဘူးဒါကြောင့်ဒီ table လောက်ကြီးကတတမတ်တဲ့ format ကတတမတ်တဲ့ကြတယ်လို့ပြောလို့ရပါတယ်ပြောတော့သူကဘဘလို့ format တတမတ်တဲ့ကြလဲဆိုရင်ကျွန်တော်တို့နောက်ဆုံး tab နှိမ့်ခဲ့တဲ့အကွက်ရဲ့ format ကိုသူက issue သွားချင်းဖြစ်တယ်ဆိုတော့ဒီနေရာမှာဆိုရင်နောက်ထပ်ဒီနေရာမှာဆိုရင်နောက်ထပ်တကွက်ကိုကျွန်တော်တို့ကဒီလိုအကွက်ပုံစံမျိုးပဲထူခြင်းနဲ့ဆိုရင်ဒီမှာနောက်ဆုံး tab ကိုထားပြီးတော့ဒီမှာနောက်ထပ် tab တခုနှိမ့်လိုက်မှာဆိုရင်ဒီတကွက်ကဟောတာနဲ့တူတူပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီတကွက်ကိုအကြီးလိုခြင်းနဲ့ဆိုရင် နောက်လာမယ့်အကွက်ကိုကျွန်တော်တို့အကြည့်လိုချင်တဲ့ဆိုရင်ကျွန်တော်တို့ format ပြောင်းမယ်ဆိုရင်ဒီမှာကျွန်တော်တို့ format တစ်ခုပြောင်းလိုက်မယ်အခြေအ í ထားလိုက်မယ်ဆိုရင်ဒီမှာနောက်ဆုံးဒီနေရာမှာကျွန်တော်တို့ tab နှိမ့်တဲ့ခါချက်ရင်ဒီအနောက်အကွက်အတိုင်းပဲသူကပေါ်လာမှအဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ထပ်ပြီးတော့ဂျင်းလိုက်မယ်ဆိုရင်နောက်ကျွန်တော်တို့ tab နှိပ်ပြီးတော့ပေါ်လာမယ့်အကွက်ကဒီအကွက်အတိုင်းတပြင်းကြီးအဲပေါ်လာမှအဖြစ်ပါလား ဒီနေ့သင်ခန်းစာကတော့ဒီလောက်လောက်ပါပဲဒီကံမှာမရှင်းလို့ရှိရင် comment ထမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်။နောက်အပိုင်းကတော့ကျွန်တော်တို့ဒီ Microsoft Word ဒီမှာကျွန်တော်တို့ data တွေကိုဘယ်လိုထည့်မလဲ။ data တွေထည့်တဲ့ data တွေကိုဘယ်လိုထည့်မလဲဆိုတဲ့အခန်းကိုဆင်းလေ့မြောက်ဝင်တော့မှာဖြစ်ပါပါတယ်။ကျွန်တော်တို့ဒီ session လေးကို channel တက်တဲ့စေရင် like share subscribe လေးနဲ့အပိတောကြပါဦး။နောက်လာမယ့်အခန်းကတော့ကျွန်တော်တို့ Microsoft VBA data တွေကိုကျွန်တော်တို့ဘယ်လိုထဲမလဲဆိုတဲ့နေ့ကိုရှင်းနည်းမျိုးဝင်တော့မှာဖြစ်ပါတယ်ဒီခက်မှာနှုတ်ဆက်ရင်နောက်ခက်မှာပြန်လည်ဆုံတွေ့ကြပါစို့